ကျွန်တော်ဒီနေ့ sharing လုပ်ပေးခြင်းတဲ့ topic ကတော့ကျွန်တော် say invoice ကိုကျွန်တော် format ပြင်ဆင်တဲ့နည်းလမ်းကို basic အပိုင်းလေးပြောပြပေးမှာဖြစ်ပါတယ်ဆိုတော့ print ထုတ်လို့ရှိတဲ့ကျွန်တော် say invoice ကိုကြည့်မယ်ဆိုရင် sales ထဲမှာရှိတဲ့ invoice တွေကိုသွားမယ်ဆိုတော့ပထမဆုံး invoice number 1ကို sample အနေနဲ့ကျွန်တော်ကြည့်မယ်အဲ့တော့ပေါ်ဆုံးမှာရှိတဲ့ preview button ကိုနှိပ်မယ်များသောအားဖြင့်ကျွန်တော်သုံးလို့ရှိကြတာကတော့ invoice number 3 sale discount ကိုသုံးလို့ရှိတာများတယ် okay နှိပ်မယ်ဒီ PDF ထဲမှာဆိုခဲ့ရင် print ထုတ်မဲ့ format မှာကျွန်တော်ဗာထည့်ခြင်းနဲ့ဆိုပုံမှာ logo တွေထည့်မယ် company name address ထည့်မယ်အောက်မှာ signature တွေထည့်ပါမယ်ဆိုတော့အခုလိုထည့်ဖို့အတွက်ကကျွန်တော်နှစ်ပိုင်းရှိတယ် invoice format ထဲမှာတန်းထည့်တာရှိတယ် system profile ထဲမှာထည့်တာရှိတယ်အခုက system profile ထဲမှာထည့်တဲ့နည်းလမ်းကိုကျွန်တော်ပြောပြပါမယ် logo ထည့်ဖို့အတွက်ဘယ်ပေါ်ဆုံးတောင်းမှာရှိတဲ့ file menu ထဲကိုသွားမယ် company profile ထဲကိုသွားမယ်ဒီ company profile ထဲမှာကကျွန်တော် company name တွေလူသက်ဆိုင် registration number တွေ address တွေ phone number နဲ့ email address တွေကိုကျွန်တော်ထည့်သွင်းနိုင်တယ်ဆိုတော့ဘယ်ပေါ်ဆုံးတောင်းမှာကကျွန်တော် logo ထည့်သွင်းရပါမယ်အခုလိုမျိုး information တွေထည့်သွင်းဖို့အတွက်အရေးကြီးဆုံးချက်ကတော့ login ဝင်တဲ့ user ရဲ့ right ဒီကျွန်တော် admin user ဖြစ်နေဖို့လိုအပ်ပါတယ်ဆိုတော့ logo နေရာပေါ်မှာကျွန်တော် right click load ကြိုတင်သိမ်းဆည်းထားတဲ့ကျွန်တော် logo နေရာလေးကိုတွားရပါမယ်ဒီ logo ကတော့ကျွန်တော်အခု normal example အနေနဲ့ inches ဒီကျွန်တော်ကနှစ်လက်မ size တစ်လက်မ size ကို sample လုပ်ထားတာဖြစ်တယ် open ပြီးရင်ကျွန်တော် save လုပ်ပါမယ်အခုကတော့ကျွန်တော် logo ရပါပြီအဲ့တော့ letterhead ပေါ်မှာပါဝင်မဲ့ကျွန်တော် address များကိုထည့်မယ်ဆိုရင်တော့ report header ကိုသွားမယ်ပြင်ဆင်မယ်ပြောင်းလဲမယ်ထပ်ထည့်မယ်ဆိုတဲ့ပိုင်းဆိုခဲ့ရင်တော့ edit ကိုကျွန်တော်နှိပ်မယ် set report header ကိုထည့်မယ်ဆိုရင်တော့ကျွန်တော်လုပ်ငန်းထဲမှာရှိခုနာမည် address နဲ့ phone number email address ကိုရရှိပါပြီအဲ့တော့ဒီထဲမှာ phone number တွေ email တွေထပ်မံဖြည့်ဆွတ်လိုရဲဆိုရင်တော့ညာဘက်အောက်တောင်မှာရှိတဲ့ edit button ကိုနှိပ်မယ်ဒီရဲ့ font name တွေ font size တွေ font color တွေကိုကျွန်တော်စိတ်ကြိုက်ပြောင်းလဲနိုင်ပါတယ် okay ရပြီဆိုရင်တော့ကျွန်တော်ပိတ်မယ် save လုပ်ပါမယ်ဒီဆိုရင် save button နှိပ်မယ် corporate ဒီ company profile ကို close နှိပ်မယ်အခုဒုတိယတစ်ကြိမ်အနေနဲ့ print preview ထုတ်ရန်အတွက် preview ပြန်သွားမယ် discount 3ကိုနှိပ်မယ် okay နှိပ်ပါမယ်ခုမြင်ရတဲ့ပုံစံမျိုးမှာဆိုခဲ့ရင်တော့ company name ပါသွားမယ် logo ပါသွားပါမယ်အခုဒီထဲမှာကကြတော့ logo ဆိုတော့ logo နေရာမှာကတော့ကျွန်တော်တို့တစ်လက်မ size ဖြစ်တဲ့အတွက်ကြောင့် logo ရဲ့ size ကမမှန်အောင်ဒါလေးကျွန်တော်ပြင်ဆင်ဖို့အတွက်အောက်ဘက်ခြမ်းမှာရှိတဲ့အပြာရောင်စာသားပေါ်နေတဲ့ say invoice 3 RTM format ကို click နှိပ်လိုက်ပါမယ် RTM form 3တဲ့ကိုရောက်ပြီဆိုရင်ကျွန်တော် form ပြင်ဆင်ခြင်းနေရာအပိုင်းကိုကျွန်တော်ရောက်ပါပြီဆိုတော့ form ပြင်ဆင်ခြင်းကိုကြည့်ဖို့အတွက်ကျွန်တော် zoom အနေကိုအနေငယ်လျှော့လိုက်မယ်ဆိုတော့ဒီထဲမှာဆိုအပိုင်း၃ပိုင်းကျွန်တော်တွေ့ရမှာပဲဖြစ်တယ်အပေါ်ဆုံးတစ်ပိုင်းက header လို့ကျွန်တော်ခေါ်တယ်အလယ်မှာရှိတဲ့ပိုင်းကိုကျတော့ detail information ပေါ်ပြတဲ့ detail format လို့ခေါ်တယ်အောက်ဆုံးမှာရှိတဲ့ form ကိုကျတော့ကျွန်တော် footer ပိုင်းလို့ခေါ်တယ်ဆိုတော့ဒီပိုင်း၃ပိုင်းမှာဆိုအပေါ်ဆုံးမှာရှိတဲ့ header မှာ logo တွေ company name တွေ invoice number တွေကိုထားလေးရှိတယ်အောက်မှာကတော့ signature နဲ့ total amount ကိုထားတယ်အလယ်မှာကတော့ detail item line ကိုထားတာမျိုးဖြစ်တယ်အခုထည့်သွင်းထားတဲ့ logo ရဲ့ property ကိုကျွန်တော်ကြည့်ပါမယ်ဘယ်ဘက်ချမ်းမှာကျွန်တော်ပါရှိလဲဆိုရင် property ရှိတယ်ဒီ logo နဲ့ပတ်သက်တဲ့ width တွေ height တွေ size တွေ location တွေကိုကြည့်ဖို့တဲ့ property ထဲမှာကျွန်တော် scroll bar လေးနဲ့ဆွဲကြည့်ပါမယ်ဒီထဲမှာဆိုကျွန်တော်ပါရှိမလဲ left ရှိမယ် top ရှိမယ် width ရှိမယ်ဒီထဲမှာ width ဆိုတော့ကအကျယ်ပေါ့ကျွန်တော် logo ရဲ့ size ကကျတော့တစ်လက်မနဲ့နှစ်လက်မ size ဖြစ်တဲ့ကြောင့် width ကိုကျွန်တော်2ထားမယ် height ကို1ထားမယ်ဆိုခဲ့ရင်ရပါပြီပြီးတော့ဘေးမှာရှိတဲ့ notes လေးကိုကျွန်တော်ဘေးကို drag and drop နဲ့ရွှေ့ပါမယ်အနေငယ်ရွှေ့မယ်ပြီးရင်အနေငယ်ရွှေ့မယ်ပြီးပြီဆိုရင်သူက file ကို original file ကို file menu ထဲ save လုပ်ခွင့်မရှိဘူးသူ second separate copy အနေနဲ့ save လုပ်ပြရပါမယ် save as ကျွန်တော် file ရဲ့ name ကိုအပေါ်ဆုံးရောက်ဖို့အတွက်0 1 2 3ကျွန်တော်တက်လို့ရတယ်0 3 DISC save လုပ်မယ် close လုပ်ပါမယ်အခုပြင်ဆင်လိုက်ပြီးသား format တွေကိုကျွန်တော်ပြန်လည်ကြည့်ရှုဖို့အတွက် preview အပေါ်ဆုံးမှာဒီ0 say invoice 3 discount ရရှိနေမှာဖြစ်တယ်
ဆိုတော့မတူတဲ့ချက်ကကျတော့ original format ဒီအစိမ်းရောင်နဲ့ဖြစ်တယ် edit ပြင်ဆင်လိုက်တဲ့ format ဒီအပြာရောင်နဲ့ဖြစ်တယ် okay နေမယ်ဆိုတော့ကျွန်တော်လိုချင်တဲ့ logo ပုံစံရပြီပေါ်မှာရှိ company name နဲ့ address နဲ့ information တွေကိုထည့်ပြီးသားဖြစ်ပါတယ်ခုထည့်သွင်းထားတဲ့အောက်မှာမှကျွန်တော်ဒုတိယဆက်သွားမှာက scope bar လေးနဲ့ဆင်မယ်ဒီနေရာလေးမှာကျွန်တော်က authorized signature လိုမျိုးပဲဒီနေရာမှာ save person ရဲ့ signature လေးကျွန်တော်ထည့်မယ်ဒီနေရာပြင် approve by check by တခုခုပေါ့ကျွန်တော်ထည့်ဖို့အတွက်ဆိုတော့ edit လုပ်မယ်ဆိုရင်အောက်ဘက်ခြမ်းမှာရှိတဲ့ see invoice button လေးကိုအပြရောင်လေးကို click နှိပ်မယ် font လုပ်တဲ့ edit နေရာကိုရောက်ပြီဆိုရင်တော့ကျွန်တော်အောက်ဆုံး footer နေရာလေးမှာပဲကျွန်တော်ထည့်ပါမယ်ဆိုတော့ထည့်ဖို့အတွက်ကတော့ရှိပြီးသား line နဲ့ signature ကို copy ကူးပြီးထည့်လိုက်ရတယ်နောက်တစ်မျိုးကျွန်တော်ဘယ်ဘက်ပေါ်ဆုံးတောက်မှာရှိတယ်သူရဲ့ object တွေဖြစ်တဲ့ကျွန်တော်တို့ဒါ select object ကျွန်တော် label object တွေ memory ကျွန်တော် rich text တွေဒါ system variable နဲ့ image တွေတော့ shape တွေ line တွေကနေပြီးတော့ယူပြီးထည့်နိုင်ပါတယ်အခုက line ထည့်မယ်ဆိုရင်တော့ဒီမှာရှိတဲ့တုပ်ချောင်းပုံစံ line object လေးကိုရွေးပြီးတော့ကျွန်တော်တို့ဒီနေရာမှာ click လာချပါမယ်ဆိုတော့ click ချလိုက်တဲ့အချိန်မှာကျွန်တော် line တစ် line ပေါ်ပြီသူ့ကိုကျွန်တော် size တွေကို drag and drop နဲ့ဆွဲချက်ရင်လည်းရတယ်လို့ဒီ line ရဲ့ property ကိုဘယ်ဘက်ချမ်းမှာရှိတဲ့ property box ထဲမှာလည်းကျွန်တော်ရိုက်ထည့်နိုင်တယ် example အတိအကျရိုက်ထည့်မယ်ဆိုရင်တော့ line ရဲ့ width ကို 1.5 enter ဒါဆိုရင်ကျွန်တော်အတိအကျရိုက်ထည့်တာမျိုး okay နှစ်လက်မရှိခြင်းနဲ့ဆိုရင်တော့2ဒီလိုထွက်လို့ရပါတယ်သူရဲ့ height ကကြတော့ကျွန်တော်ဘယ်လောက်ရှိလဲဆိုရင် 0.1 ဒါဆိုရင် 0.1 enter ဒါဆိုသူရဲ့ width လေးကိုကျွန်တော်တို့ရှိပါပါနောက်တစ်ခုကကြတော့ height ဆိုတာတော့ top ဆိုတာအမြင့်ပေါ့ဆိုတော့ဒီနေရာမှာ 1.8 1.9 ကျွန်တော်ဒီနေရာမှာ2လို့ထားပြီး enter နှိပ်ကြည့်မယ်ဆိုတော့ဒီအပေါ်ကနေပြီးတော့ဒီကြားတဲ့အထိကျွန်တော်အမြင့်ကိုဆိုလိုတယ်အခုသူ့ဘေးမှာရှိတဲ့ authorized signature ရဲ့ပုံစံကိုကျွန်တော်ကြည့်ရင်သူ့ရဲ့ property ကိုကြည့်ရင် height က 0.0 ရှိတာတွေ့ရမယ် top ကကြတော့ကျွန်တော် 1.9 ရှိတာတွေ့ရမယ်ကျွန်တော်2လို့ထားပြီးတော့ enter နှိပ်ကြည့်လိုက်ပါမယ်ဆိုတော့ဒီဘက်ချမ်းမှာရှိတဲ့ line နဲ့ညာဘက်ချမ်းမှာရှိတဲ့ line နဲ့နေရာချင်း alignment ချင်းတူသွားပါပြီအဲ့တော့နောက်တစ်ခုကကြတော့ကျွန်တော်တို့က sales person ရဲ့နာမည်ကိုထည့်မယ် sales person ဆိုတဲ့နာမည်ကိုထည့်ဖို့အတွက်ဘယ်ဘက်ပေါ်ဆုံးတော့မှာရှိတဲ့ A ပုံစံပါတဲ့ object က label object လို့ခေါ်တယ်ဒီ label ကိုကျွန်တော် click နှိပ်မယ်ကျွန်တော် click ချမယ်ဆိုတော့ဒီ label ထဲမှာလိုချင်တဲ့စာသားကိုရိုက်ထည့်ဖို့အတွက်ဘယ်ဘက်ပေါ်ဆုံးတော့မှာပဲ label 1ဆိုတဲ့နေရာမှာကျွန်တော်ပြောင်းလဲရိုက်ထည့်နိုင်တယ် sales person ဆိုတော့ sales person signature ကိုထိုးဖို့အတွက်ရည်ရွယ်တယ်ဒီ sales person ကိုကျွန်တော် mouse နဲ့ယူပြီးတော့ drag and drop နဲ့ဆွဲချမယ် okay ဒါဆိုကျွန်တော် sales person ရပါပြီအဲ့တော့အရင်ကတ်နေမယ်ဆိုခဲ့တော့ဒီ sales person ကိုအောက်ကိုဆွဲချမယ်ဖြည်းဖြည်းချင်းကျွန်တော်ဆွဲချတဲ့နီလန်ကတော့ mouse နဲ့မသွားဘဲနဲ့ keyboard ပေါ်မှာရှိတဲ့ control ပြီးမယ် arrow keyboard ပေါ်မှာရှိတဲ့ down arrow တွေကိုနှိပ်မယ်ဒါဆိုတစ်ချက်ချင်းစီကျွန်တော်အောက်ဆွဲချတဲ့နီလန်ဖြစ်တယ်ဒါကတော့ကျွန်တော် alignment ချိန်တဲ့နီလန်အဲ့တော့ signature တွေကိုထပ်ပြီးတော့ alignment ထပ်ချိန်ခြင်းနဲ့ဆိုလို့လုပ်မလဲဆိုတော့နှစ်ခုလုံးကျွန်တော် select လုပ်မယ်ဒါဘယ်ထဲမှာရှိလဲဆိုရင်ကျွန်တော် two views menu ထဲမှာရှိတဲ့ tools ထဲမှာ align and space ဆိုတဲ့ကောင်လေးကို tick လုပ်ပြီးဖို့လိုအပ်ပါတယ်ဒီလို tick လုပ်ပေးလိုက်ရင်အခုလိုမျိုး menu bar လေးပေါ်လာပါလိမ့်မယ်ဒီ menu bar ထဲမှာမှ center alignment ချခြင်းလဲဆိုရင်တော့ကျွန်တော် center align middle ဒါဆိုကျွန်တော် middle ဖြစ်သွားပြီဒိုနီတူစားပဲ authorized signature နဲ့ line ကို select လုပ်မယ် middle ကိုကျွန်တော်ချမယ်ဆိုတော့ဘယ်ဘက်ချမ်းထွက်သွားတဲ့ကောင်ပြန်ပြီးတော့ညာကိုရွှေ့မယ်ဆိုရင် control right arrow နှိပ်ပြီးရွှေ့မယ် sales person ကိုတော့ control right arrow နဲ့ညာဘက်ထိကတ်နိုင်တယ်အခုအဲ့ example အနေနဲ့ကျွန်တော်ပြပြသွားတဲ့ topic ထဲမှာဆိုရင် object age red label ထည့်သွင်းခြင်းကျွန်တော်သိပြီနောက်တစ်ခုကတော့ line number ထည့်သွင်းခြင်းဆိုတော့သိပြီ game များကျွန်တော် additional bank information တွေကျွန်တော်ထည့်သွင်းခြင်းနဲ့ဆိုရင်ဘယ်လိုလုပ်မလဲ bank information ထည့်သွင်းမယ်ဆိုရင်ကျွန်တော်နှစ်မျိုးရှိတယ် memo နဲ့ထည့်ရင်လည်းရတယ် rich text နဲ့ထည့်ရင်လည်းကျွန်တော်ရပါတယ်အခုကတော့ကျွန်တော် memo နဲ့ထည့်သွင်းခြင်းပိုင်းကိုသွားပါမယ် memo click နှိပ်မယ်ဒီနေရာမှာကျွန်တော် select ချမယ်လိုချင်တဲ့ size တွေကိုအနည်းငယ်ရွှေ့မယ် double click နှိပ်မယ် double click နှိပ်လိုက်ကျွန်တော်စာရိုက်လို့ရပါပြီဆိုကြပါစို့ bank information ဒီထဲမှာကိုယ့်ရဲ့ bank ရဲ့ name တွေရှိမယ် account number တွေရှိမယ်ပြီးရင် account နဲ့ပတ်သက်တဲ့ address တွေကိုထည့်သွင်းထားနိုင်ပါတယ်
okay ဒီကောင်လေးကိုတော့ကျွန်တော်တို့ကဘိုးတိုက်ကိုရွှေတာမျိုးကာလာချေတာမျိုးကတော့ကိုယ်စိတ်ကြိုက်ဖန်တီးနိုင်ပါတယ်အဲ့တော့ဒီ back information ကိုကျွန်တော်ဘယ်ဘက်ချမ်းကိုရွှေ့မယ်ဆိုရင်ညာဘက်ချမ်းမှာဒီပါရှိရမလဲဆိုရင် signature ကိုပြောင်းထည့်လိုက်တာမျိုးကျွန်တော်ပြောင်းသုံးနိုင်တယ် okay ဆိုတော့ကိုလိုချင်တဲ့နေရာကိုကို state နှစ်တဲ့လို့ပြန်ရွှေ့မယ်ရပြီဆိုတော့ကျွန်တော် save လုပ်လိုက်ပါမယ် file menu ထဲမှာရှိတဲ့ save ဒီတစ်ချိန်မှာကျွန်တော် save လုပ်တာကတော့ရှိပြီးသား file ကိုပဲထပ် save လုပ်တာဖြစ်တဲ့ကြောင့် save as နဲ့ကျွန်တော်လုပ်ချင်မလို့ဘူး control s save နဲ့လုပ်ရင်ရပါပြီဆိုတော့ close လုပ်မယ်ခုအသစ်ပြင်ဆင်ထားတဲ့ file ကိုကြည့်မယ်ဆိုရင်တော့ preview discount okay ဒီ format ထဲမှာပေါ်ဆုံးမှာကျွန်တော် logo နဲ့ address ရှိမယ်အောက်ဆုံးမှာတော့ signature နဲ့ bank information ရှိပါမယ်အခုကျွန်တော်ပြောပြသွားတဲ့ topic ကတော့ basic format ပြင်ဆင်ခြင်းပိုင်းရဲ့ number 1ပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်ဆက်သွားခြင်းတဲ့ topic ကတော့ same invoice ထဲမှာကျွန်တော် logo ပုံစံလောက်ကိုပဲထည့်တာမဟုတ်ဘဲနဲ့ letter head တစ်ခါတည်းထည့်သွင်းနေနေလိုက်မယ်ဖြစ်တယ် letter ပုံစံထည့်မယ်ဆိုရင် sales ထဲမှာရှိတဲ့ကျွန်တော် invoice ထည့်သွားမယ်ခုနကကျွန်တော်စမ်းထားတဲ့ပုံစံတိုင်းမဲ့ invoice number 1ကို review ကြည့်ပါမယ်ခုကျွန်တော်သွားမယ် same invoice ကို okay နှိပ်မယ်ဆိုတော့ခုလို logo ပုံစံလေးကိုကျွန်တော်မသွားဘဲနဲ့ letter head ပုံစံထည့်သွင်းမယ်တစ်ခါတည်းထည့်သွင်းမယ်ဆိုခဲ့ရင်အောက်ဆုံးမှာရှိတဲ့အပြရောင် format button ကို click လုပ်မယ်မူရင်း format ကိုမပြတ်စေဘဲနဲ့ကိုစိတ်ကြိုက်ပုံစံနောက်တစ်ခုထပ်လုပ်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် file menu ထဲမှာရှိတဲ့ save as ကိုအသုံးပြုပြီး file နောက်တစ်ခုအသုံးပြုပါမယ်ဒီနေရာမှာဆိုခဲ့ရင်တော့01 format ကတော့ with letterhead okay save နိုင်ပါမယ်ဆိုတော့ format နှစ်ခုကျွန်တော်ဖြစ်သွားပြီအခု format ပြင်ဆင်ထားတဲ့ topic ထဲမှာရှိတဲ့ဒီ logo နဲ့ address ကိုကျွန်တော်မသုံးတော့ဘူးဆိုရင်ကျွန်တော် delete နိုင်ပါမယ် delete ကိုစိတ်ကြိုက် letterhead ကိုထည့်ဖို့အတွက်ဒီ line တွေကိုလည်းကျွန်တော်တို့ဖြတ်ပြမယ်ဆိုတော့ကိုစိတ် letterhead မြောက်ထည့်ဖို့အတွက်ပုံကျွန်တော်ရှိရပါမယ်ဒီပုံကိုထည့်ဖို့အတွက်ဆိုရင်ဘယ်ဘက်ပေါ်ဆုံးတော့မှာရှိတဲ့ object တွေထဲကမှ picture object ကိုကျွန်တော်သုံးပြရပါမယ်ဒီ picture object ကို click အဲ့တော့ဒီကကျွန်တော် size ကိုတည်ဖို့လိုတယ်အခုကျွန်တော်လက်ရှိလုပ်နေတဲ့ format ရဲ့ size ကိုကျွန်တော်တည်ရမယ်ဒီ size ဒီ file menu ထဲမှာရှိတဲ့ page setup ထဲကိုကျွန်တော်သွားမယ် paper size ကိုကျွန်တော်တည်မယ်ဒီထဲမှာ letter မဟုတ်ဘူးကျွန်တော် print out မှာ A4 ဖြစ်တယ် A4 ပြောင်းမယ် okay နိုင်မယ်ဆိုတော့ A4 မပြောင်းသေးခင်ဒီထဲမှာ A4 ရဲ့ size ရဲ့ width ဒီ 8.26 ကျွန်တော်ရှိတယ် 8.2677 ဒီနေရာပြင် 8.27 ရှိတယ် height ဒီ 11.69 inches ရှိတယ်ဒါဒီ portrait လို့ခေါ်တဲ့ downlight အဲ့တော့ဒီနေရာမှာ margin ကိုလည်းကျွန်တော်ကြည့်ရပါမယ် margin က left မှာ 0.3 right မှာ 0.25 တနည်းအားဖြင့်ကျွန်တော်များသောအားဖြင့်ထည့်လေးရှိတာက 0.5 အတီးတီးရှိကြတယ်ဆိုကြပါစို့ကျွန်တော်ထည့်လို့ရတယ်ကိုကတော့သူ့ရဲ့ original default တိုင်း 0.25 ထိုင်လဲကျွန်တော်ရပါတယ်အဲ့တော့ 0.25 စီ left margin ခြံခဲ့ရင်ကျွန်တော်ဒီ paper size ရဲ့ width မှာဒီကျွန်တော် 0.5 လျော့တယ်လို့အကြမ်းမြင်မှတ်ယူလို့ရတယ်ဆိုလိုတာတော့ 0.5 လျော့သွားမယ်ဆိုရင်တော့ 7.75 letterhead size ကိုထည့်မယ်ဆိုရင်ရပါတယ်အခုကျွန်တော်က paper size ကိုပြောင်းပြီးပြီဆိုရင် okay နိုင်မယ်အပေါ်မှာ image ရဲ့ size ကိုကျွန်တော်ထည့်မယ် image size ကိုထည့်ဖို့အတွက် size ပြောင်းလဲခြင်းကိုကျွန်တော်ကအောက်မှာရှိတဲ့ property ရဲ့ layout နဲ့ကျွန်တော်ပြောင်းနိုင်ပါတယ်ဒီ width ကိုဘယ်လောက်ထည့်မလဲခုနကကျွန်တော်အကြမ်းမြင်ပြောလိုမျိုးပဲ 7.75 ကျွန်တော်ထည့်သွင်းနိုင်တယ်ဆိုရင်တော့ညာဘက်တောင်ဆုံးမှာရှိတဲ့ပုံစံအထိဒါ margin ပေါ်မှာမူတည်ပြီးကျွန်တော်စဉ်းစားလို့ရတယ်တွက်ချက်နိုင်တယ် height ကိုကျွန်တော်ဘယ်လောက်ထည့်မလဲ height ကိုတစ်လက်မှာတော့မဟုတ် 1.5 ကျွန်တော်ထားလိုက်ပါမယ်အဲ့တော့ 1.5 ထည့်လိုက်တဲ့အချိန်မှာဆိုရင်အောက်ကကျွန်တော်တို့ address တွေကျွန်တော်များသွားတယ်ဒါဆို 1.3 လောက်လိုက်မယ်တော့1.25 ကျွန်တော်လောက်မယ်ဒါဆိုကျွန်တော်ထပ်ပြီးချဲလိုက်ချင်းလိုက်အောင်မယ် okay ဒါဆိုတော့ကျွန်တော်1.1 အတိဆိုရင်တော့အပေါ်မှာရှိတဲ့ address bar ထဲမှာကျွန်တော် logo နဲ့ letter အဆမ်းပြီအဲ့တော့အခုကျွန်တော်ထည့်သွင်းမဲ့ process မှာကြိုတင်သတ်မှတ်ထားပြီးသား edit လုပ်ပြီးသား letter head တစ်ခုကို loading လုပ်ဖို့အတွက်ဒီ image ပေါ်မှာကျွန်တော် right click picture ကို click နိုင်မယ်ကျွန်တော်ကြိုတင်သိမ်းဆည်းထားတဲ့ letter head သူရဲ့ size ကတော့7.27 နဲ့ 1.5 inches ကျွန်တော်ရှိပါတယ်ဒါလေးကို open လုပ်လိုက်မယ်ဆိုတော့ဒီ
open လုပ်လိုက်တဲ့ format ထဲမှာဒီအပြည့်မပေါ်ဘာကြောင့်လဲဆိုတော့ picture size ကကြီးနေတဲ့အတွက်ကြောင့်ဒါကိုကျွန်တော်တို့က sketch လုပ်ဖို့အတွက် right click ဒီထဲမှာရှိတဲ့ကျွန်တော်ဒီ strength ဆိုတာလေးကို click နှိပ်ပေးဖို့လိုပါတယ် strength လုံးမှသာလျှင်ကိုယူထားတဲ့ size နဲ့ ကွက်တီကြာမှာပဲဖြစ်ပါတယ်အခုပုံစံတိုင်းဆိုရင်တော့ letter head တစ်ခုရတယ်သို့တော့ကျွန်တော်လုပ်ထားတာကကျတော့ 1.5 size ကို1တစ်လက်မနဲ့ချုံလိုက်တာဖြစ်တဲ့ကြောင့် logo ကတော့ကျွန်တော်တိတ်မလှဒါကျွန်တော် adjust လုပ်ဖို့အတွက်ဘယ်လိုလုပ်မလဲဒီပေါ်မှာရှိတဲ့ header area ကိုကျွန်တော် click ထောက်မယ်သူရဲ့ height position လေးကိုကျွန်တော်3ကနေပြီးတော့ 3.5 အဖြစ်ကျွန်တော်ပြောင်းလိုက်ပါမယ်အပေါ် spacing လွတ်သွားတဲ့နေရာကိုကျွန်တော်အပေါ်မှာရှိတဲ့ invoice နေရာထဲမှာရှိတဲ့နေရာနဲ့ mouse နဲ့ select လုပ်မယ် okay selection ဖြစ်သွားပြီဆို control ကိုပြီးမယ် keyboard က down arrow နဲ့ကျွန်တော်ဆွဲပါမယ် okay ဒါဆိုရင်အပေါ်မှာကျွန်တော် spacing လေးလွတ်သွားပါပြီဒီ spacing လွတ်တဲ့နေရာထဲမှာရှိတဲ့ picture ကို select လုပ်မယ်သူရဲ့ property ကိုသွားမယ် height ကို 1.5 လို့ကျွန်တော်ပြင်မယ် enter နှိပ်မယ်ဆိုရင်တော့ကျွန်တော်တို့ letter head ထဲမှာရှိတဲ့ပုံစံအတိုင်းထွက်လာမှာပဲဖြစ်တယ်အဲ့တော့ invoice နဲ့ကတ်နေတယ်ဆိုရင် invoice တွေကို select လုပ်မယ် control down arrow နဲ့ကျွန်တော်ဆွဲချမယ် okay ဒါဆိုရင်တော့ကျွန်တော် perfect ဖြစ်တဲ့ invoice format လေးတစ်ခုကိုရရှိမှာပဲဖြစ်ပါတယ်ဒီ format လေးကိုကျွန်တော် save လုပ်မယ် file menu တွေက save ပိတ်မယ်နောက်တစ်ခုကျွန်တော်ပြန်ထုတ်ပါမယ် preview button နှိပ်မယ် letter head ပုံစံရွေးမယ် okay နှိပ်မယ်ဆိုရင်တော့ကျွန်တော်အခုပြုပြင်ပြောင်းလဲပြင်ဆင်ထားတဲ့ letter head ပုံစံနဲ့ invoice လာလေးပုံစံတစ်ခုကိုရရှိမှာပဲဖြစ်ပါတယ် okay အဲ့တော့ဒီနေရာမှာထည့်သွင်းစဉ်းစားရမှာကကျတော့ letter head ရဲ့ size ကိုက photo editing software တစ်ခုခုဖြစ်တဲ့ Photoshop နဲ့ပဲဖြစ်စေ size အကြကိုကျွန်တော်လောက်ထားဖို့လိုတယ်ဘယ်ဘက်ချမ်းမှာဒီ width margin ဘယ်လောက်ချမ်းမလဲညာဘက်ချမ်းမှာ margin top margin ဘယ်လောက်ချမ်းမလဲဆိုတဲ့ပုံမှာမူတည်ပြီး A4 ထဲကနေမှ letter head ကို adjust လုပ်နိုင်ပါတယ်နောက်ထပ်တော့ advanced format များကိုပြင်ဆင်ခြင်းနည်းလမ်းများကိုကျွန်တော် note တက်လာစေဖို့အတွက်အခု YouTube channel link ကိုကျွန်တော် like and subscribe လုပ်ပြီးတော့နောက်ထပ် feature အသစ်များကိုလေ့လာနိုင်ပါတယ်ကျေးဇူးတင်ပါတယ်